예, 고려 용산구에 만경 미치대 되죠. 대당대다리 한복군의 미미루 안내야 유비도 타인루야리 대당대다리 야복군의 내야 유비대카. 미미루 레동겸타미야 시계신호 미미노 보아미아 아토 세 피트 레동 카메라니 고 셀레 비로 보아미아 아토 루 야레 도모로 다마리 디쿠쿠 고 아오 미미네 슈타 나인 도로 카운 니리 니네 요 카메라니 고 보아미아 아토 옌네 피피 도모로 요 카메라니 고 다야 다 카메라 다지 리바 가니 비로 슈바 동자 니네 도로 카운 메 피치 니네 피 보리 엘로 도로 카운 니 도로 오진 도 구니 디 하리안 위투 요게 슈본 고다 네가 우선 어디 마 슈범 슈님 리버 다 셀레비로 교자자야 나도 오 요글라르 그거 다게 만나네 슈바 동달로 요글라르 이거 슈나미 요글라리 고 미미 뭐 드니아 비엔 비오메 도 비냐 아니네 지 소이 라 데이조 다 비냐 뭐 요글라 고 미미 미미 조인 에이 데이조 지 비엔 에이 비냐 요글라 다쿠 다쿠 마 브라마다 다다리 다 수야 마 피데 라 브라마다 다다리 고 슈메 소이 브라마 우노 우든 바테우이 아보 데이조 와요 오나 가나 라다 오자 미래 가자로 시위다 미래 바 시위다 미다 시위 나오는 어디 말어 시위다 미래 가어시오 우리는 니니자 소리노 우리는 아직 요리래 가 서구 다다가 도라다가 가나다가 글라디 마시 아직 요리 거 니니자 피데 도도 디마 우젠가 헤야우두 요클릭 인도 딘비 시위다 비 또한 또 캡바래 캡이면 우선 이그 피그레 바가래 이 지위다로 덴비다로 디드바도 에리 이 해리 오토 유리고 다 슈봉리고 다 덴비고 그래서 해리야 오토 유고 슈진네 소래 두로왕 대역 두로왕 대역가 그나 요글레이고 슈나미 소 해리야 오토 요 바래 요글디래 지래 요글라베 피데 지래 요글라 마로 지위다가 해리야가 마시나니고 마지래 요글라 마시나니 그러니까 마지리아 요글라말에 디 해리야 외투 요기 베마시 나이노 루 미로 그가 해리야 외투 요가 마노 다두 마노 위냐나 다두나 네이데야 라카나 해리야 외투 요 들로 소래 되죠 마노 다 마노 위냐나 다두 미드웨 피야 해리야 외투 피데 에도 마노 다 마노 위냐나 다두 디 베마 미드웨 피레 소로 우제노 놀로 인디고 ဒီလိုင်းကောင်းမှာအောင်းနေဆိုပြီးဒီလိုမျိုးစာပေတွေမှာပေါ်ပြတာရှိရှိတော့တာနှလုံးအိမ်ဝင်ချိန်မှာရှိတယ်လို့ဒီလိုနားလဲရဒီဟရိယတတ္တကကလတဲ့ဟရိယဝတ္ထုယုတ်ကိုရှုကျင်တဲ့သူတော်ကောင်းကခုနနှလုံးအိမ်ရှိတဲ့နေရာလောက်ကိုတော့အာရုံယူထားရအဲ့တော့ယုတ်ကလတ်တွေပေါ်ကခုနဓကမဏကိုဓာကြီးလေးပါးနဲ့သဘောတရားစံမျိုးကိုစိုက်ပြီးရှုလိုက်လို့ရှိရင်ခန္ဓာကိုယ်ကြီးပြောက်ပြီးယုတ်ကလတ်တွေမြင်ပြီးအဲ့တည်းမှာမိမိကခုနနှလုံးအိမ်ရှိတဲ့နေရာလေးကိုလှမ်းအာရုံယူရတယ်နှလုံးအိမ်ရှိတဲ့နေရာလေးကိုလှမ်းအောင်ယူအဲ့မှာယုတ်ကလတ်တွေတွေ့မယ်အဲ့မှာလည်းကြည်တဲ့ယုတ်ကလတ်ရှိတယ်မကြည်တဲ့ယုတ်ကလတ်ရှိတယ်အဲ့တော့မိမိကဘာကိုအောင်ယူရမလဲဆိုတော့မကြည်တဲ့ယုတ်ကလတ်ကိုပဲအာရုံယူရမယ်အဲ့လိုမကြည်တဲ့ယုတ်ကလတ်ကိုအောင်ယူတဲ့အခါမှာလေအကယ်၍မိမိကဟိုအာနာပါနလိုကမ္မထမ်းမျိုးနဲ့တမတိကိုထူထောင်မှုတဲ့သူတော်ကောင်းတစ်ယောက်ဖြစ်လို့ဇန်နံတရားတွေကိုလည်းရှုတတ်တယ်ဇန်ငါကိုရှုတတ်တဲ့သူတော်ကောင်းဖြစ်ရင်တော့ဝင်မနှောကြည်ကိုလှမ်းကြည့်လိုက်ရတယ်ဝင်မနှောကိုအဲ့ချိန်မှာရှုတတ်သမထဘက်ကသွားလို့ရှုတတ်တဲ့သူတော်ကောင်းဖြစ်ရင်တော့ဝေမနှောကြည်ကိုလှမ်းပြီးအောင်ယူရလို့ကြည်အဲ့ဝေမနှောကြည်မိွေးဖြစ်ရဝေမနှောကြည်ကမိွေးဖြစ်ရဆိုဝေမနှောကြည်ရဲ့အောက်မှာခံပြီးတော့ဟိုမိရဆိုတော့တော့အောက်ခံဆိုတာကဥစဉ်တို့ရောက်တို့နှစ်ခုတင်းထားတယ်လို့တော့ပြောမဟုတ်ပါဘူးဒီဝေမနှောကြည်ဒီလေဒီဟရယကိုမိွေးပြီးဖြစ်နေတယ်အဲ့ဒီပုံစိတ်တွေကနောက်တစ်ခါကျန်တဲ့ခုနပြောတဲ့ဟိုမနှောဒါမနောညာတဲ့အမြင်ရတယ်ပေါ့ဒီဒွေပြင်းသားဝိညာဉ်တဲ့ဆေကလွဲရင်ပေါ့အဲ့ဒီ
နန္တရားတွေမိတွဲဖြစ်ရပေါ့ဒီဟရိယဝတ္ထုယုတ်ဆိုတာအဲ့တော့ဒီဝိတုဆိုတာမိတွဲပြီးဖြစ်ရဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘွေမနောကြီးကိုလှန့်ရှုတတ်လို့ရှိအဲ့ဒီဘွေမနောကြီးရှိတဲ့နေရာပေါ့အဲ့အောက်ကြီးဘက်မှာယုတ်ကလတ်တွေရှိနေတယ်လှန့်ကြည့်တယ်လို့ရှိရင်ယုတ်ကလတ်များစွာတွေ့အဲ့ဒီကမကြီးတဲ့ယုတ်ကလတ်တစ်ခုကိုဖမ်းပြီးတော့တင်းစီလိုက်အဲတင်းစီလိုက်လို့ရှိရင်တော့သူကဘာဖြစ်တော့ဆိုတော့အဲ့မှာဒီတင်းစီပြီးတော့မကြီးတဲ့ယုတ်ကလတ်တစ်ခုမှာပထဝီယဘောဒေသောဝါယောဟောနာခန္ဓာရတ္တဇီဝိတ္တိအရင်ရှုထားတာဇီဝိတ္တိတင်းရင်ရှုပြီးတဲ့သူတော်ကောင်းကအဲ့ဒီမှာနောက်သဘောတရားတစ်ခုကိုလှန့်ရှုကြည့်ရှုကြည့်လို့ကြည့်ဘာကိုရှုလဲဆိုအဲ့မနောတ္တမနောဝိညာဏတ္တမိတွဲဖြစ်နေတဲ့သဘောပေါ့သူ့ကိုမိပြီးတော့ဖြစ်နေတဲ့သဘောပေါ့ဒီနေ့အပြင်မနောတ္တမနောဝိညာဏတ္တဤရာပေါ့သဘောတရားလေးတခုကိုရှုကြည့်အဲညသောအပြင်ရတတ်တယ်အကပြည့်မရရင်တော့ဘာလုပ်ရမလို့ဆိုတော့ခါမိမိကအဲ့ဒီကွနဒီအဲနှလုံးရင်တွင်းမှာပေါ့ကွနယုတ်ကလတ်တွေကိုမိမိကလှမ်းပြီးဖမ်းပြီးတော့တင်စီထားပြီနှလုံးရင်တွင်းလောက်ကကွနအဲဒီတွေးပေါ့သိရှိတဲ့နားလောက်မှာယုတ်ကလတ်တွေရှိမှာအဲယုတ်ကလတ်တွေကိုမိမိကအာရုံယူထားအောင်ရတာပြီတစ်ဖက်ကနေပြီးတော့လက်ကိကိုမြောက်ကြတယ်။လက်ကိတွေကိုမြောက်ကြည့်လို့ရှိရင်မြောက်ကျင်တဲ့စိတ်ဖြစ်နေတာပေါ့။အမြင့်ကျင်တဲ့စိတ်လေးမြင်လက်မြောက်ကြည့်တယ်ဆိုရင်မြောက်ကျင်တဲ့စိတ်ကလေးဖြစ်ဖြစ်နေတယ်။ဒါကအဲ့ဒီမြောက်ကျင်တဲ့ဒီမနောဉာဏတဲ့အမြင်ရတဲ့ဒီမြောက်ကျင်တဲ့စိတ်ကဘယ်ကိုမိတွဲပြီးတော့ဒီဟရိယကိုမိတွဲပြီးတော့တော်တော်ဖြစ်နေတယ်။အဲ့တော့လက်ကိကိုမြောက်ကြည့်တာမြောက်ကြည့်ပြီးခုနမိမိကခုနနှလုံးရင်တွင်းမှာရှိတဲ့သွေးဝင်းမှာရှိတဲ့အဲ့ဧရိယာအဲ့နေရာလေးမှာရှိတယ်ပေါ့။ဒီယုတ်လတ်ဒီမိမိကညနေသိမ့်ကြည့်တာသိမ့်ကြည့်တာဒီဘက်ကလက်ကလေးကိုမြောက်ကြည့်မြောက်ကျင်တဲ့စိတ်ကလေးတော်တော်ဖြစ်နေတယ်မြောက်ကျင်တဲ့စိတ်ကလေးဖြစ်နေတာနဲ့တပြိုင်တည်းအဲ့ဒီမှာမြောက်ကျင်တဲ့စိတ်ကလေးကမိမိပြီးတော့မြောက်ကျင်တဲ့စိတ်ကိုကသဘောလေးကနားလည်နေတယ်နောက်အဲ့ဒီမြောက်ကျင်တဲ့စိတ်ကလေးမိပြီးဖြစ်ဖြစ်သွားတဲ့သဘောတရားကိုလည်းညံ့မှာတော့ပြီတွေးပြီးဆိုလို့ရှိရင်တော့မိမိကပြန်ပြီးတော့ဓာတ်ခွဲကြည့်အဲ့ဒီခုနမိမိသိမ့်ကြည့်ထားတဲ့ယုတ်လတ်တွေကမကြည့်တဲ့ယုတ်လတ်သူ့မှာကြည့်တဲ့ယုတ်လတ်ရှိတယ်ဆိုတော့ကာယအကြည့်တဲ့သူ့မှာရှိလို့အဲ့တော့မကြည့်ယုတ်ကလတ်ကိုကညာနဲ့တင်းကြီးတင်းကြီးပြီးတော့ပထဝီအာဘောဒေဇောဝါယောဒါကကိုရှုပြီးပြီးသားဆိုလွယ်လွယ်ပဲပြီးတော့ဝါနာကန္နာရတ္တဩဇာဒီတိတဲ့ကိုရှုပြီးသားလွယ်လွယ်ပဲဇီဝိတလည်းဖမ်းရှုရင်ကိုကရှုနေကြဖြစ်နေတယ်ယူတော့တိတ်မခက်တော့ဘူးအဲဇီဝိတရှိပြီဆိုရင်တော့အဲ့ယုတ်ကလတ်မှာဒီဟရိယရှိနိုင်တယ်အဲ့တော့အဲ့ဒီဟရိယလေးကိုလှမ်းပြီးတော့ယူကြည့်ယူကြည့်လည်းလည်းမြောက်မြောက်ကြည့်မယ်ဆိုအဲ့ဒီဒီမြောက်ကျင်တဲ့စိတ်ကလေးဒီဒီမှာကိုသိသိတဲ့ယုတ်ကလတ်ထဲမှာရှိနေတဲ့ဒီသဘောတရားတစ်ခုကိုမိမိပြီးတော့ဖြစ်နေတယ်။အဲမိပြီးတော့ဖြစ်ဖြစ်တယ်ဆိုတော့နားလေ။အဲတခုတည်းတော့မရဘူးပေါ့လေ။ထက်ကထက်ကမိမိကယုတ်ကလတ်ကိုကြောင်ကြောင်သိသိရမှာပေါ့။သိသိကြည့်လို့ရှိရင်အဲ့ဒီမိမိသိသိထားတဲ့ယုတ်ဒီသဘာဝတစ်ခုကိုဒီမြောက်ချင်းစီကလေးအမိတွဲပြီးတော့ဖြစ်နေတယ်ဆိုတာကိုသွားပြီးတော့နားလေ။အဲတော့သို့တော့ဒါကနည်းနည်းလေးနန္တရားဟိုဒီဘက်သမထပိုင်းကသွားလို့ဇန္နန္တရားတွေကိုဇိုင်းငါတွေကိုတင်းကြည့်တတ်တဲ့သူတော်ကောင်းဖြစ်ရင်တော့တော်တော်လွယ်ကူတယ်။ဇန္နန္တရားရဲ့သဘောကိုနတ်ရဲ့သဘောကိုဝိတဝိဇ္ဇာဝိတဝိဇ္ဇာပိတိဒုက္ခဆိုတဲ့ဒီနန္တရားတွေကိုတင်းကြည့်ထားတတ်တဲ့သူတော်ကောင်းဖြစ်ရင်တော့ဒီမှာဒီမြောက်ကျင်စိတ်မိတွဲဖြစ်တော့ဒီဟတရားဝတ္ထုရုပ်ကိုပူပြီးတော့သိရတာမြန်တယ်။မြန်လဲမြန်ကြတယ်။အဲဒါမဲ့ခုမှဆရှုတဲ့သူတော်ကောင်းဖြစ်ရင်တော့နည်းနည်းတော့နားလည်ဖို့ခက်ကောင်းခက်မေး။အဲတို့တော့တစ်ခါတည်းတော့လေ့ကျင့်ကြည့်ပါအဲကိုကအဲ့နေရာကယုတ်ကလတ်တွေကိုလည်းအာရုံယူတာအဲဒီဘက်ကလည်းလေးကိုမြှောက်ကြည့်လို့ရှိရင်အဲမြှောက်ကျင်တဲ့စိတ်ကလေးကကိုသိသိထားတဲ့ယုတ်ကလတ်အထဲမှာရှိတဲ့ဒီပရမတ္တဓာတ်တစ်ခုကိုမိမိပြီးတော့မိတွဲပြီးတော့ဖြစ်ဖြစ်သွားတာလေးကိုနားလည်လာလိမ့်မယ်နားလည်လာလို့ရှိရင်ဒါဒီအရိယဝတ္ထုယုတ်လို့လည်းဆုံးဖြတ်ချက်ချလို့ရပြီဆိုရင်တော့ဒီအရိယဝတ္ထုယုတ်လေးကိုသက္ကတမိမိတို့ကအသိဉာဏ်နေရတယ်အတ္တမာတိလေးဒူတော်လားယုတ်ကလတ်ဒီမိမိဆိုရင်ယုတ်ကလတ်အဲ့ဒီနှုံးရင်အတွင်းတော့မှရှိတဲ့ယုတ်ပရမတ္ထယုတ်ကလတ်မကြည့်တဲ့ယုတ်ကလတ်တွေမှာရှိတဲ့ပရမတ္ထဓာတ်တွေတကူပြီးတကူသိင်းကြည့်ဘဒဝီအာဘောဒီသောဝါယောဝနာကန္တာတ္တဩဇာဇိဝိတာပြီးတော့အဲ့ဟဲရရဘူးအလုံးမျိုးတုံးဒီတလုံးဒီသိင်းစီတပြည့်ပြည့်နဲ့အတိညာဉ်လေးရင့်ကျက်လာတာနဲ့အမြအဲမိမိတို့ကဒီဟရိယဝတ္ထုယုတ်ကိုလည်းပို့ပို့ပြီးတော့ဒါတိုင်းတိုင်းနင်းနင်းနဲ့ကြွညံ့ချင်းချင်းနဲ့သိင်းစီတတ်မှာဖြစ်တယ်အဲဒါကြောင့်မလို့ဒါလေးကိုကြိုးစားပြီးတော့မိနစ်၄၀မိနစ်အစိမ့်များမင်းအစိလောက်စူးစမ်းအထုတ်လိုက်ကြအောင်စု